အခန်းထဲ၌ထိုင်ကနယံများပေါ်၌ချိတ်ထားသည့်ပစီများကိုကူဆွဲသည်တခါတည်းအနမူယခင်နေ့များကရေးဆွဲထားသည့်ပုံညာများကိုအချောပြန်ကင်သည်ညပိုင်းအိယာပေါ်ရောက်သည့်အခါဤတနိဒာအတွင်သူလောက်ကင်ပြည်သည်များကိုပြန်၍စင်ကျင်စင်းသားကမဆိုးလာပါဘူးဟုမှတ်ချက်ချသည်အားလုံးမင်္ဂလာပါခင်ဗျာအခုမောင်ထွန်းသူပါရပြန်ထားတဲ့ဇမန်မီဝတ္ထုရဲ့အပိုင်း30ကိုဖတ်ပြပေးမှာဖြစ်ပါရခင်ဗျာအားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာအခန်းငယ်19 Genesis ထံမှတန့်ရှင်းဆင်ကြွယ်သည့်အဖြူရောင်ဆက်ကူအများအပြားနှင့်ခဲသားထူထူခဲတံတစ်ချောင်းရသည်သူသည်သူ၏ပုံကျန်းတစ်ပုံကိုဇပွဲ၌ထောင်းကထမှန်ကူဆွဲသည်သူလက်သည်နှေးကွေးလေးလံနေသည်စိတ်ကူးထဲ၌ရှိနေသောမြင်းသည်ဆက်ကူပေါ်တွင်ရေး၍မရသူသည်ခဲတံကိုအတုံးပြူရသည်ထက်ခဲပြက်ကိုအတုံးပြူရသည်ကများနေသည်ထို့တော်လည်းသူသည်သူဆွဲထားသည့်ပုံညံများကိုမရရအောင်မမိမိအောင်ကြိုးစားအားထုတ်သည်သူလုံနေသည့်အလုပ်ပေါ်တွင်စိတ်ဝင်စားလွန်သဖြင့်သူ့အခန်းထဲသို့အမောင်ရိတ်များဝင်လာသည်ကိုပင်သူသတိမထားမီမရန်ဒင်းနစ်ကတကားလာခောက်သည့်အခါတွင်မူသူသည်ညစွာအံ့အားတနေရရှိမွန်ဆီယာဗန်ဆန်ညစွာအဆင်နှင်းဖြစ်နေပြီဟင်ဟုတ်လားညစွာစားချိန်တော့ရောက်နေပြီလားသူတန်းတော်ရေရွတ်သည်ညသာစားချိန်တွင်ပင်ဆင်သည်ခါတိုင်းနေများကနေမတူတွက်လက်တကြွစာစကားပြောနေသည်သူမျက်လုံးများသည်အယောင်တလက်လက်ထွက်နေသည်ဒင်းနစ်တို့လင်များသည်တယောက်မျက်နှာတယောက်အတိတ်ပဲရှိသောမျက်လုံးများဖြင့်ကြည့်မိကြသည်အနှဲငယ်ညစားတော့ပြီးတွင်ပင်ဆင်သည်ဒင်းနစ်လင်များထံမှခွင့်ပန်ကသူ့အခန်းသို့ပြန်သည်မိုင်ကိုထွန်းကသူ့ဆွဲထားသည့်ပုံညာနှစ်ပုံကိုနယံပေါ်၌ပင်အံ့များဖြင့်တွဲ၍ချိန်လိုက်သည်ခဝေးဝေးတို့တွား၍ရက်ကအနီးအဝေးနှင့်အကွာအဝေးအနေထားများကိုစိတ်ဆက်စွာပြန်ကြည့်မိသည်နှစ်ပုံစလုံးမကောင်းဘူးဟုရည်ရွယ်သည်အတော်ကြီးကိုမကောင်းတာပဲဒါပေမဲ့မနှက်ပြန်ကြရင်တော့အခုထက်နည်းနည်းပိုကောင်းလာအောင်ဆွဲနိုင်မှာပါသူသည်အိယာပေါ်သို့လှဲလိုက်သည်မှန်အင်ကိုသူ့ဘေးချမ်းမြင်ထပ်တွင်ချထားလိုက်သည်နယံပေါ်မှသူ့ပုံညာနှစ်ပုံကိုစူးစူးဆက်ဆက်ထပ်မံကြည့်ရှုနေပြန်သည်တို့ခဏမှာပင်သူ့အကြည့်သည်ဖျားရှုကိုကြောင့်နေရညာပေါ်မှဖြုတ်လာပြီးဤခန်းထဲ၌ပြန်ချိတ်ထားသည့်ပကြီကားကြိုင်များစီတို့ရောက်သွားလေသည်ယခုတစ်ချိန်ဒီဤပကြီကားများကိုပထမဆုံးအချိန်ဆေးဆေးဆက်ဆက်ကြည့်နေခြင်းဖြစ်၏ဤအခန်းထဲသို့ရွှေ့ပြောင်းလာခဲ့သည်မှာ9လကျော်ခဲ့ပြီအခုမှပင်ဤပကြီကားများအပေါ်ပြန်လည်၍ဆက်ဝင်စားခဲ့နေ၏ရုတ်တရက်တွေ့ရင်လည်းတွင်ပကြီကားများ၏လောကကိုလွမ်းဆွတ်တန်းတားစိတ်ဖြစ်ပေါ်လာသည်သူ့ဘဝတွင်Rembrandt, Mislet, Julie Dupré, Delagrosse နဲ့ Maris စသောပကြီးဆရာကြီးများအကြောင်းကိုသိရှိနားလည်ခဲ့ရသည့်အချိန်တစ်ချိန်တွင်သိရှိခဲ့ပူပါ၏။ထိုစဉ်ကချစ်ဆရာမြန်နိုးဆရာကောင်းလာသည့်ပကြီးကားအများအပြားကိုသူပိုင်ဆိုင်ခဲ့ပူ၏။ထိုပုံများကိုသူသည်သူ့ညီသည်ကိုနှင့်သူ့မိဘများထံပြန်လည်ပေးပို့ခဲ့ဖူးသည်မဟုတ်ပါလား။ထို့ပြင်လည်းသူသည်လန်ဒန်နှင့်အမ်စတာဒမ်မြို့များရှိရတိုင်းများထဲမှာနမကျော်စီစင်းနှင့်ရေသေးပကြီကားများကိုလည်းမြင်ခဲ့ပူ၏ထိုအကြောင်းများကိုပြန်ပြောင်းတွေးတော်မူသည့်အခါစိတ်ဆင်းရဲစရာအကြောင်းများကိုမေ့သွားသည်သူသည်တစ်ခဏအတွင်းမှာပင်နှစ်နှစ်ချာချာအိမ်မောကြသွားလိမ့်၏နောက်တစ်နေ့မနက်နှစ်နာရီခွဲတွင်သူအိယာမှနိုးလာသည်အေးဝါထားသည့်ဖြင့်ကြည်လင်လန်းဆန်းနေသည်သူသည်အိယာပေါ်မှချက်ချင်းထကအဝတ်လဲသည်သူခဲတံနှင့်စာရေးဆက်ကူများကိုယူသည်ပောင်မုံဘူခန်းထဲမှခပ်ပါးပါပြင်းများတစ်ချက်ကိုတွေ့သည်ဖြင့်ဆွဲယူလာခဲ့သည်။ဒုနာမာကတ်စီကြောင်မီတွေတွင်တို့ထွက်လာခဲ့၏။မနေ့ကသူထိုင်ခဲ့သောတန်လှဲဘင်းကြီးပေါ်၌ဝန်းထိုင်သည်။ဘဝဉင်တွင်အမောင်ထုတီလွှမ်းခြုံနေစေ။တို့သည်ကြောင်မီတွေတွင်စီတို့ရောက်လာကြမည်လောက်ဓမ္မများအားမျှော်လင့်ဆောင်ဆိုင်ရရှိလေသည်။တို့သည်အမောင်ထဲမှကြည့်ကရောက်လာသည်များအလောက်ဓမ္မများ၏ရုပ်ပုံကများကိုပုံချမ်းဆွဲသည်။နောက်တနာရီခန့်အကြာအလုတ်သမားများအားလုံးမြေအောက်တွင်များတဲ့တို့ဆင်းသွားခြင်းတွင်သူ့လက်ထံ၌ညံ့နာမပါတော့လူပုံ၅ပုံများရရှိထားကြလိမ့်ပြီသူသည်ပစ္စည်းများကိုတင်းဆဲကာအိမ်ပြန်သည်သူသည်မိဘကန်းထဲဝင်ပြီးကော်ဖီတစ်ခွက်ဆွဲယူကာသူ့အခန်းသို့တက်လာခဲ့၏သူရလာသောပုံညံများတွင်ညံ့နာများကိုထည့်သည်သူစိတ်မျက်စိအာရုံထဲ၌ဆွေးမြေ့နေသောပိုရင်းနေသားများ၏ကြံ့အင်လက္ခဏာများကိုပြပြပြင်းပြင်းထင်ရလာအောင်အားဆိုင်ရဆွဲသည်စောစောကအမောင်လွမ်းနေသည့်ဖြင့်မရခဲ့သောမျက်နှာများကိုအမိအကြရအောင်စိတ်ကိုအစွမ်းကုန်ဆူဆိုင်ပြီးဆွဲယူနေခြင်းဖြစ်၏။ယူဆွဲထားသည့်
လူခန္ဓာကိုအချိုးအစားအားလုံးသည်လုံးဝမမှန်စေ။အချိုးအစားများကိုယ်ရောကာယဖြစ်လျက်ရှိ။ကျူးစံသောပုံများဖြစ်နေသဖြင့်ရည်စရာကောင်းနေသည်။သို့တော်လည်းဖိုရိန်းနာများဖြစ်သည်ကိုမူကားပုံများကိုကြည့်ယုံများဖြင့်သိသာနိုင်သည်။သို့သည်သူ့ပုံများများကိုကြည့်ကားသဘောကျလျက်ရှိတော်လဲကြည့်၍ဝါသည့်အခါအားလုံးကိုတပိုင်းစီတစားစီဆွဲဆုပ်ပြလိုက်လေ၏။ထို့နောက်သူသည်အိယာပေါ်၌ထိုင်ကညနေချင်းဆိုင်နေရန်ထမ်းမှ LED ပကြီကားကိုကြည့်မိသည်။စီနယ်များဖြင့်ဝရဝါဖြစ်နေသည့်လမ်းပေါ်၌ဂျင်းရွေးပုံနှင့်ကြောင်မီးတွေများတဲလာနေသည့်အဖွားကိုတရားဤပုံပြီးသည်။သူသည်ထိုပုံကိုကူးဆွဲသည်။သူသည်သူကိုယ်ရင်းနေသည့်ပုံထဲ၌အဖွားအိုကြီးရုပ်လာကိုအံဝင်ငွေညဖြစ်သွားအောင်ထည့်သွင်းရန်အားထုတ်သည်။အဖွားအိုကြီးရုပ်လာအားလမ်းနှင့်နောက်ခံအိမ်တန်းများနှင့်ဆက်ဆက်ရှံ့နှံမိအောင်အားထုတ်ပါတော်လဲမရ။သူသည်ဆောင်ရွက်ကိုလုံးချေကအခန်းအတောင်းသို့လွှင့်ပြလိုက်သည်။သူသည်ကလထိုင်ကိုယူ၍ထိုင်ကဘော့စ်ဘွန်းပကြီလက်ရာကိုချီသည်။တိမ်ထူထက်သောမိုးကောင်းငင်ကိုနောက်ခံထား၍မမမမရန့်နေသောအထီးကျန်တက်တပင်ဤပုံဖြစ်၏။ကြည့်လိုက်လျင်လွယ်သည်ဟုထင်ရ၏။တက်ပင်တပင်နဲ့သာပါသည်။အယောင်မှမဲနေနေနောက်ခံမိုးသားတိမ်ွာထုမှပကြီကား၏ထိတ်နား၌ကပ်၍ဆွဲထားခြင်းဖြစ်သည်။သို့တော်လည်းဘော့စ်ဘွန်း၏ရေးဆွဲဟန်မှာတည်ကြသည်။ခိုင်မာပြတ်သားသည်အလွန်နှုတ်နဲ့တိမ်မွေသည်အသင်းကျက်ဆုံးသောစည်းကမ်းများဖြင့်ထပ်တလဲလဲလေ့ကျင့်ရသောပကြီအနုပညာရပ်၏အယိုးဆုံးသို့မဟုတ်အရှင်းဆုံးသောအပိုင်းစာလေးတစ်ခုကိုထပ်တူထပ်မြဖြစ်လာအောင်ကူဆွဲရန်မှာအခက်ခဲဆုံးသောအလုပ်တစ်ခုဖြစ်ရှိသည်။အခြင်းမဲ့တွင်နနက်ခင်းအချိန်သည်တရွေ့ရွေ့ကုန်ဆုံးသွားနေသည်။ဗင်ဆန်သည်နောက်ဆုံးစာရွက်တစ်ရွက်ကိုကူဆွဲပြီးတွင်ထိုင်ရမှထကားသူ့ပစ္စည်းများကိုမှွေနှောက်ချပွေသည်။သို့တွင်လက်ကြံငွေမီများရှိပါသေးသည်။သူသည်ဖရန့်ငွေနှစ်ဖရန့်ကိုတွေ့သည်။ဤငွေနှင့်ဆိုပါကပုံဆွဲဆက်ကိုအကောင်းစားနှင့်ပုံဆွဲကြောင်မီးတွေခဲတံတစ်ချောင်းတော့ဝယ်နိုင်လိမ့်မည်ဟုတို့ထင်၏။လူဝယ်လူလိုသောပစ္စည်းများမှာမွန်အထိတွားပါမှရနိုင်မည်ဖြစ်၏။သူသည်၁၂ကီလိုမီတာဝေးသောခရီးကိုခြေချင်းထွက်လာခဲ့သည်။ပီတီဝက်စမန်ရွာနှင့်ဝက်စမန်မြို့ကြားရှိခြေလျားသောတောင်ကုန်းပေါ်မှဆင်းလာသည့်အခါတဲတကားဝများ၌ထွက်ရနေကြသောအင်းရှင်မများကိုမြင်သည်အလौဒမများ၏ဇနီးများဖြစ်၍သူ၏မိစေဟောင်းများဖြစ်သည့်ဖြင့်အရေးတရူနှုတ်ဆက်လာကြလေသည်မွန်တို့မရောက်မီခရီးတဝက်ခန့်၌တည်ရှိသောပါသူရိတ်မျိုးငယ်ကလေးအတွင်သို့ဝင်လာသောအခါမုံဖို့တဖို၏ရတမောင်နောင်၌ရပ်နေသောမင်းမလာလေးတို့ကိုသူသတိထားလိုက်မိ၏သူသည်ထိုမင်းမလာလေးအားအနီးကပ်မြင်လို့ဖြင့်ဆိုင်ထဲသို့ဝင်လာငါးဆင့်တန်ဘိမွန်တလုံးကိုဝယ်ယူခဲ့မိလေသည်ပါသူရိတ်မျိုးနှင့်ကူးစမတ်မျိုးကြာရှိလေခွင်းများမှာမိုးများသောအရက်တီတာဖြစ်သည့်ဖြင့်ဇိုပြေဆိုင်လန်းလာပေသည်။ရှုခင်းကောင်းသောနေရာတစ်ခုဖြစ်သည့်ဖြင့်ဗင်ဆန်အဖို့ဆွဲမှတ်စရာတစ်ခုဖြစ်နေသည်။ပကြီဆွဲသည့်အစိမ်းရောင်ဆေးတောင်ဝန်ထမ်းသည့်တနေ့တွင်ဤနေရာသို့ပြန်လာပြီးပကြီတကားလောက်ဆွဲမည်ဟုစိတ်ထဲတွင်ကြိတ်၍ဆုံးဖြတ်လိုက်သည်။မွန်တို့ရောက်တဲ့အခါအဝါရောင်ဆက်ကူအချောစာပုံဆွဲကြောင်မီတွေခဲတံနှင့်ပုံဆွဲခဲတံအကောင်စာကြီးတစ်ချောင်းရသည်။သဒိုးဆိုင်ဒီဇိုင်းရှိတွင်ပကြီကားများထည့်ထားသည့်ပုံကြီးတစ်ပုံကိုတွေ့သည်။ရင်းစင်သည်ပကြီကားများကိုတစ်ချက်ပြီးတစ်ချက်ယူကြည့်သည်။သဒိုးဆိုင်မှန်ရှင်သည်သူ့ထံသို့ရောက်လာသည်။နှစ်ဦးသာပကြီကားများအကြောင်းကိုဝေဖန်ဆွေးနွေးမိကြ၏။သူတို့နှစ်ယောက်သည်လွန်ခဲ့သောနှစ်ပေါင်းများစွာကတည်းကခင်မင်ယင်းဤလာကြသူများတစ်ဖွဲ့ဆက်ဆံပြောဆိုနေကြခြင်းဖြစ်လေသည်။ခမည်းရဲ့ပကြီကားတွေထဲကတစ်ချက်တောင်ဝန်ထမ်းမှုငွေကြေးမရှိတော့ခွင့်လို့ပါလို့တောင်းမှန်ရတော့မှာပဲခုမင်းဆန်ကပြောသည်ကိစ္စမရှိပါဘူးမွန်စီယာခုဆန်ရှင်ကပြန်ပြောသည်ခမည်းမဝယ်ဖို့ငွေမရှိလဲအချိန်မရွေးလာခဲ့ပါမင်းဆန်သည်အိမ်အပြန်12ကီလိုမီတာခရီးကိုရွှင်လန်းအားရသောစိတ်ဖြင့်ပြန်လာခဲ့၏နေရောင်သည်ကြည်လင်တောက်ပလျက်ရှိ၏မင်းဆန်သည်ကူးစမတ်မျိုးရှိကြောက်တော့အင်ကြီးအလှကိုတတိမပြုတ်မိပြန်မနေနိုင်သူတောင်ငုံးထဲသို့ရောက်သွားချိန်တွင်သူရှိနိုင်မြင်နေရသည့်စိန်လန်းဆိုပြနေသောတောင်ကြားလွင်ပြင်အနှာကိုလည်းအတိအမှတ်မပြုတ်ဝဲမနေနိုင်သူစိတ်သည်ပျော်မြူးလျက်ရှိ။ဘာကြောင့်မှန်းသောအတိအကျသူမပြောနိုင်။ညနေပိုင်းအိမ်ပြန်ရောက်၍ညစာစားပြီးသည့်အခါတွင်မူဇပွဲကထမတော်ပါနဲ့အောင်မရန်ဒင်းနက်ကျွန်တော်လှုပ်ဆရာလေးတစ်ခုရှိနေလို့ပါ။ဟုမရန်ဒင်းနက်အားလန်ပြောသည်။သူသည်သူ့အခန်းစီသို့ပြန်ပြေးကာပုံဆွဲသည့်ဆက်ကူနှင့်ခဲတံများကိုယူ၍ပြန်ဆင်းလာသည်ပြီးတော့သူ့မိတ်ဆွေဤပုံကိုပုံချမ်းဆွဲသည်သူရေးဆွဲအပြီးတွင်မ
မရန်ဒင်းနစ်ကထလာပြီးသူ့နောက်မှရပ်၍ရေးဆွဲထားသည့်ပုံညံကိုကြည့်သည်မွန်ဆီယာဗင်ဆန်ကပကြီးရှိရပါကလားဟုမရန်ဒင်းနစ်ကတန်းတော်ပြောသည်မဟုတ်ပါဘူးခမညာဟုသူကပြန်ပြောသည်ကျွန်တော်စိတ်ကိုကျွန်တော်ตายအောင်လုပ်နေတာပါဒါပေမဲ့ဆွဲထားတဲ့ပုံကကောင်းသားပဲပုံကကျမနဲ့သူတို့လောက်နှီးပါပဲသူတို့လောက်နှီးပါပဲလားလုံးဝတော့မတူဆိုပါတော့ဟုတ်လားဟုဗင်ဆန်ကရေ၍ပြောသည်ထိုတော့တွင်တွင်ဗင်ဆန်သည်သူယခုလောလောဆယ်ဘာလုပ်နေသည်ကိုသူ့မိသားစုထံစာရေးပြီးအသိမပေးခဲ့ပြီအကယ်၍အသိပေးပါကလည်းသူ့မိသားစုကဒုက္ခပါပဲဗင်ဆန်တော့ဆယ်ယူပေါက်ပြီးချိန်မိထင်ရာတွေရှောက်လို့နေပြန်ပြီဘယ်အချိန်ကျမှသူ့ဘဝသူတည်ငြိမ်လွတ်အောင်အသုံးချတဲ့အလုပ်ကိုလုပ်မလဲမပြောတတ်တော့ပါဘူးသာသဖြင့်မြင်းညူကြပေလိမ့်မည်ထို့ပြင်လည်းသူဤယခုလှုပ်ရှားမှုအသည့်တွင်ထူဆန်းသောအရည်အသွေးတစ်ခုရှိနေသည်ယင်းမှာမိမိ၏ကိုယ်ပိုင်အရည်အသွေးဖြစ်၍မိမိမှတပါအခြားလူများတွင်မရှိနိုင်သူ့အနေဖြင့်သူရေးဆွဲထားသည့်ပုံညာများအကြောင်းကိုပြောဖို့သို့မဟုတ်ရေးဖို့သူ့ကိုယ်သူတိုက်တွန်းရမရသူရင်ထဲတွင်ဤပကြီးပုံညာများနှင့်ပတ်သက်၍ဘရုကိုမှအတိမပေးပဲတိတ်တိတ်ကလေးဖုံးထားလို့တော့စိတ်ပေါ်နေသည်ယခင်ယခင်ကမထားရှိခဲ့ဘူးတော့စိတ်ကံစားမှုတစ်ခုဖြစ်၏အမှန်အတိုင်းဝန်ခံရမည်ဆိုပါကသူ့ပကြီးကားများကိုလူစိမ့်လူစိမ့်များအားရကြံတော့စိတ်လုံးဝမရှိရင်းပကြီးကားများသည်မိမိလိုမကြွားကြံလို့တူရေးဆွဲထားသောကားများဖြစ်သည့်ဖြင့်အဆင့်မီကောင်းမှမိပေးလိမ့်မည်လက်ရာအနေဖြင့်လည်းစံချိန်မမီနိုင်လောက်အောင်ကြမ်းကြင်လည်းကြမ်းပေးလိမ့်မည်နားမလည်နိုင်လောက်အောင်ညံ့ကျင်လည်းညံ့ပေးလိမ့်မည်တို့တိုင်အောင်မိမိအနေနဲ့ကတော့အထွတ်အမြတ်ပြုထားသည့်ကားများဖြစ်စေသည်သူသည်နောက်တစ်ချိန်အလောက်သမားများ၏တင်းများစီတို့တွားပြန်သည်ဤတစ်ချိန်တွင်မူသူသည်တမချန်းစာသားကိုယူမသွားပုံဆွဲဆက်ကူနှင့်ပုံဆွဲဆေးထောင်ကိုသာယူသွားသည်အလောက်သမားများသည်သူရောက်လာသည့်အတွက်ဝမ်းသာကြ၏သူသည်တဲအတွင်မြေကြီးပေါ်၌ကစားနေကြသောကလေးငယ်များမိဖို့ပေါ်၌ငုံ၍ချက်ပြုတ်နေကြတော့ဇနီးများနဲ့တနေ့တာအလုပ်ပြီး၍မိသားစုတစုတဝေးတဲ့ညစာစားနေကြပုံများကိုပကြီးပုံညံ့များဆွဲသည်သူသည်မိဘခေါင်းနှံရှေးကြီးများနဲ့မမမမကြီးတရှိနေတော့မာကတ်စီကြောင်မီတွေတွင်မဲနှံ့နေတော့လယ်ခွက်များချိုတစ်ဖက်ရှိထင်းရှူတော့နဲ့ပါတူရိတ်တဝိုင်း၌ထွန်ရက်နေကြတော့လယ်ဓမားယာဓမားများကိုလည်းစိတ်ဝင်တစားကြည့်ပြီးပုံများဆွဲသည်ရာသီဥတုဆိုးဝါးသည့်နေ့များတွင်မူသူသည်အပြင်တို့မထွက်အခန်းထဲ၌ထိုင်ကနယံများပေါ်၌ချိတ်ထားသည့်ပကြီးများကိုပူဆွဲသည်တခါတည်းအနမူယခင်နှစ်များကရေးဆွဲထားသည့်ပုံညာများကိုအချောပြန်ကင်သည်ညပိုင်းအိယာပေါ်ရောက်သည့်အခါဤတနစ်တာအတွင်သူလောက်ကင်ပြည်သည်များကိုပြန်၍စင်ကျင်စင်းသားကမဆိုးလာပါဘူးဟုမှတ်ချက်ချသည်သို့တော်လည်းနောက်နေ့မနက်လင်း၍အိယာမှနိုးလာသည့်အခါညကကောင်းစွာအိမ်မပျော်ခဲ့ရသည့်အဖြစ်ကိုပြန်၍သတိထားမိသည်သူ၏ဖန်တီးမှုစွမ်းအားပေါ်၌သူထားရှိနေသည့်တန်ရာစိတ်သည်သူ၏အတွင်းစိတ်ထဲမှနေ၍သူအားညားစွာခြောက်ခြားအောင်အနောက်ရှက်ပြုတ်ခဲ့သည့်များကိုသတိပြန်ရသည်သူရေးဆွဲထားသည့်ပုံအလုံးကိုအလွဲတွေရေးဆွဲထားခြင်းဖြစ်သည်ဟုသောအထင်ဝင်လာသည်ထိုအခါသူသည်သူ့ပကြီးကားအလုံးကိုယူ၍လွှင့်ပြလိုက်လေ၏ယခုအခါတွင်သူသည်သူ့ရင်တွင်မှနာကျင်မှုခုတည်းများကိုဖြောက်ဖျက်ထားသည်သူအနေဖြင့်ပြောပြပင်နေသည်တခင်ကရင်ဆိုင်ခဲ့ရသည်မပျော်ရွှင်မှုများကိုလုံးဝပြန်လည်တွေ့တော့ခြင်းမပြုတော့သူသည်အခုအချိန်ထိသူ့ခြေထောက်ပေါ်တူမရက်နိုင်နေကိုပိုင်ဝင်ဝင်နဲ့နေနိုင်အောင်ဘာလုံးမှလည်းမလုပ်သေးတကယ်တော့သူ့အဖေနဲ့သူ့ညီတို့ကပေးပို့သည်မငွေများကိုလက်ခံ၍တုံးဆွဲနေခြင်းအတွက်ရှက်စိတ်ဝင်နေမည်ဖြစ်သို့တော်လည်းသူသည်ရင်းကိစ္စကိုသိပြီးအလေးနဲ့ထား၍မတွေ့သူစိတ်ဝင်စားနေသည့်ပုံချမ်းရေးဆွဲသည့်အလုပ်ကိုသာသောချ၍စိုက်လိုက်မတက်လှုပ်လျက်ရှိလေသည်သတင်းပတ်အနှဲငညအကြတွင်သူသည်နေရန်ပေါ်မှပကြီးကားများကိုကူးဆွဲရ၌အကြိမ်ပေါင်းမရင်မတွက်နိုင်လောက်အောင်ပင်ကူးဆွဲပြီးခဲ့လေပြီအကယ်၍သူ့အနေဖြင့်ပကြီးပညာတွင်ယခုလက်ရှိအခြေအနေထက်ပို၍တိုးတက်လိုသည်ဆိုပါမူကားနာမည်ကြီးပကြီးပညာရှင်ကြီးများ၏လက်ရာကောင်းမှန်သည့်များကိုမနာမနေကူးဆွဲနေမှသာဖြစ်လိမ့်မည်ဟုသူနားလည်ထားသည်ယခုအခါတွင်သူညီတီကိုကသူ့ထံစာမရေးပြီးမှတနစ်တိတိရှိခဲ့ပြီ။ထို့တော်လည်းသူသည်သူ့မာနကိုသူ၏ခက်ချာချာခက်ညံ့ညံ့ပကြီးကားများအောက်သို့တိုးတွင်ထားလိုက်ပြီးသူညီတီကိုထံစာရေးသည်။ချစ်တော်တီကို
ကိုအမှတ်မမှားဘူးဆိုရင်မက်ဆီမှာအကြီးစရာမစ်စလက်ရဲ့ Lastra Board Dust Champ အကြီးကားရှိနေလိမ့်မယ်လို့ထင်တယ်။ရှိတယ်ဆိုရင်တော့အကိုခဏလောက်ငားပါပို့ရင်လည်းစားတိုက်ကပို့ပါ။အခုအကိုအနေနဲ့ပကြီးစရာ Boss ဘွန်းနဲ့ LAB တို့ရဲ့လက်ရပကြီးကားတွေကိုကိုကူပြီးဆွဲနေတယ်။အကိုဆွဲထားတာတွေကိုမင်းမြင်ရရင်မင်းတဘောကျလိမ့်မယ်လို့ထင်တယ်။မင်းပို့နိုင်တဲ့များပကြီးကားတွေကိုပို့ပေးပါ။အကိုအတွက်ဘာမှမစိုးရင်ပါနဲ့။အကိုအနေနဲ့အလုပ်တစ်ခုကိုဆက်လုပ်နေရင်တနည်းမဟုတ်တနည်းနဲ့အဆင်ပြေသွားမှာပါ။ပကြီးဆွဲတဲ့အလုပ်တွေနဲ့မအားမလတ်ဖြစ်နေတဲ့ကြားကမျက်စီကိုဒီစာရေးရတာ။ပုံဆွဲစရာကရှိနေလို့ဒီလောက်ပဲရေးနိုင်နေ။မင်္ဂလာညပါတီယို။ပကြီးကားတွေကိုအမြန်ဆုံးပို့ပေးပါ။စိတ်ကူးဖြင့်မင်းကိုလက်ဆွဲ၍နှုတ်ဆက်လျက်ဗင်ဆန့်။တဖြည်းဖြည်းနဲ့စိတ်စားလောင်မွတ်တဲ့မှုအသည့်တစ်ခုဒီသူ့အားဖိစီးလာသည်။တခြားမဟုတ်သူကူးဆွဲထားသည့်ပကြီးကားများအကြောင်းကိုပကြီးပညာရှင်တယောက်အားပြောပြလိုခြင်းနှင့်ကားများကိုပြ၍ဘယ်နေရာတွင်မှန်၍ဘယ်နေရာတွင်မှားဒီကိုထောက်ပြစေလိုသောစာလောင်မသိမှုဖြစ်လေသည်။သူသည်ယခုဆွဲထားသည့်သူ့လက်ရာပကြီးကားများမကောင်းမှန်းကိုသိနေသည်။သို့တော်လည်းခန့်နေသည်မှာဘာကြောင့်မကောင်းမှန်းကိုသူအတိအကျမပြောနိုင်။သူတွင်လိုအပ်နေသည်မှာသစိမ့်တယံဆန်တယောက်၏အညာအသာကင်းမဲ့သောမျက်လုံးစုံဖြင့်ကြည့်ရှုခြင်းကိုရယူလိုခြင်းဖြစ်၏။ကြည့်ရှုမှုကိုရယူရ၌လည်းဖန်နှင်းရှင်မမာနာကြောင့်တိန်တလာဖုံးတလို့ဖြစ်နေတော့မျက်လုံးများဖြင့်ကြည့်ရှုခံရသည့်အနေအထားမျိုးကိုသူမလိုလား။သူဘုရုစီတွားရလင်ကောင်းမှမြင်နီ။ယခုပေါ်လာလျက်ရှိသည့်စိတ်ဆန္ဒမှာစောင်းလွင်တွင်လုံးနေ့စဉ်နေ့တိုင်းပေါင်မိုးချောက်ကလေးမဖြစ်စလောက်စားတောက်ပြီးအစမတန်အပင်ပန်းခံ၍လောက်ကင်ထားရသောအလုပ်အတွက်အလွန်ကြီးမားပြင်းထန်သောဆန္ဒဖြစ်စေသည်။အမှန်တော့လေဤကဘာပေါ်တွင်ပကြီးပညာဤနိပညာဆန္ဒပြဿနာများနှင့်ရင်ဆိုင်နေကြရသောသူ့လိုပကြီးဆရာမျိုးတွေအများအပြားရှိနေသည်ကိုသူသိနေသည်ထိုလူများသည်လည်းအခုသူတွေးသလိုတွေးကသူတို့၏အားထုတ်မှုများကိုအကဲချက်ပေးမည်လူများရှာဖွေခဲ့ကြမည်မှာမလွယ်ရင်းကဲ့သို့ရှာဖွေရ၌ပကြီးပညာကိုလေ့လာလိုက်စားပြီးဝါသနာကြီးသူများအားချဉ်းကပ်၍မေးမြန်းကြလိမ့်မည်မှာမလွယ်ထို့တော်လည်းရင်းကဲ့သို့သောဝါသနာရှင်များသည်ဘိုးရဲနေလိုနေမည်ဒေတာမျိုးအတွင်း၌ရှာမရှာဖြစ်ပေလိမ့်မည်မိုးရွာနေသောနေ့တစ်နေ့တွင်ဗင်းဆင်သည်အပြေတို့မထွက်ဘဲသူ့အခန်းထဲ၌ပကြီးကားများကိုပုံတူကူးဆွဲလျက်ရှိထိုခိုက်မှာပင်သူ့အုံနောက်တွင်သူဘရက်ဆဲမြို့နေ၏ပကြီးစတူဒီယိုအခန်းထဲ၌မိမိနှင့်စကားပြောခဲ့မှုသောဘုံကြီးပတ္တာဆင်၏ရုပ်ပုံလွှာသည်ဖြတ်ခနဲဝင်ရောက်လာလေသည်နောက်ဆုံးတွင်သူလိုအပ်နေသည့်လူသားမျိုးကိုတွေ့ရပြီးဟုတွက်မိသည်သူသည်ချက်ချင်းထ၍သူရေးဆွဲထားသောပကြီးကားပုံညံများထဲမှကောင်းတို့ယာယာများကိုရွေးထုတ်သည်တောင်မီရွေအတွင်းတို့အလုတ်သမားတို့၏ပုံမိဘပေါ်ငုံကြည့်နေသောအလုတ်သမား၏ဇနီးပုံနှင့်တောင်မီရွေတောင်ပေါ်၌တောင်မီရွေအဖျုံများရှာဖွေကောက်ယူနေသည့်အဖွားအုပ်တို့၏ပုံစုစုပေါင်းပကြီကား၃ငါးကိုယာသည်သူသည်ဘရက်ဆဲမြို့သို့သွားရန်အိမ်မှထွက်လာခဲ့လေ၏သူအင်ကြီးအကတ်ထဲတွင်ငွေကများများဆက်သားမရှိအားလုံးပေါင်းမှမှ၃ဖရန်သာရှိ၏တို့ဆိုလျှင်သူမိရထားဆင်၍တွားနိုင်မည်မဟုတ်ခြေရင်တွားလျှင်ကီလိုမီတာ80တော့လျှောက်ရလိမ့်မည်ဤခရီးသည်နီးလာသည်မဟုတ်သူထွက်ရမည့်အချိန်ကမွန်းလွဲပိုင်းသူသည်ထိုနေ့မွန်းလွဲပိုင်းနှင့်ညတညလုံးခြေရင်လျှောက်သည်နောက်တည့်ရက်တနေ့ကိုနီးပါးများလျှောက်မိသောအခါဘရက်ဆဲမြို့နှင့်ကီလိုမီတာ30အကွာတို့ခရီးပေါက်ခဲ့လိမ့်မည်သူသည်ရုတ်တရက်ခရီးမဆက်နိုင်သူ၏ရှုပ်ပနက်တစ်ဖက်ထိတ်သည်ပေါက်ပြဲနေပြီခြေကြောင်းများသည်အပေါင်းမှအပြင်တို့တိုးထွက်ကာပြူတိပြူတိဖြစ်နေကြပြီ။မနစ်ကတစ်နှစ်လုံးပီတိဝက်စမန်ရွာထဲ၌နေစဉ်ဝတ်လာခဲ့ရသောကိုရင်းကြီးမှာဖုံအလိမ့်လင်းဂျေးထက်ထက်ဖြစ်ကာမြင်မကောင်းအောင်ညက်ပတ်ပီးလျက်ရှိ။ထို့ပြင်လည်းပကြီးကားရေးဆွဲခြင်းအပေါ်၌သာစိတ်ကရောက်နေသည်ဖြင့်ကိုရင်းကြီးကိုလည်းမလျှော့မဖို့မလဲမဖယ်ခဲ့။သို့တော်လည်းအခုအချိန်ကြာမှတော့သူ့ဘာမှလုံနေ၍ရတော့မည်မဟုတ်။သူသည်အလွဲတကူပင်တရေပြားထူထူတပြားကိုဖနက်ထိတ်မှခံထားပြီးဤခီးကိုထွက်ခဲ့ခြင်းဖြစ်၏။ယခုကာတွင်မူသူခံလာသည့်တရေကတ်ထုံနှင့်တိမိတိုင်းမိလုံ၍ခြေချောင်းများတွင်ဒဏ်ရာများရကာသွေးအလူလူဖြစ်နေပြီ။တလန်းလုံးမကြာခဏရေအဝင်ခံလာရသည့်ဖြင့်တရေပြားသည်ပွားထားကာစုပ်လူပြက်လူနီပါဖြစ်နေကြလိမ့်မည်။စာလုံးသည်ဖြင့်ဒုက္ခနာကိုသည်ကရုံကရင်ဖြစ်နေသည်။ရေငတ်လုံးသည်ဖြင့်သူ့လေကြောင်းနဲ့ပါးစပ်တစ်ခုလုံး6တရောင်းနေကြ၏။ပင်ပန်းနွမ်းနယ်လုံးသည်ဖြင့်
ဒုက္ခနာကိုသည်မသက်ခြင်းအောင်ဖြစ်နေပြီ။သို့တော်လည်းသူသည်ဆုံးဖြတ်ထားသည့်အတန်ခရီးကိုဆက်သည်။စိတ်ပြတ်ခြင်းအာရုံခြင်းမရှိ။သူသည်ပျော့ပျော့ရွှင်ရွှင်ပင်ဖြစ်သည်။သူသည်ဘဝတူပကြီးပညာရှင်တို့နှင့်တွေ့ဆုံပြီးဆွေးနွေးပြောဆိုရန်အလို့တခုရှိနေသည်မဟုတ်ပါလား။ထိုနှင့်မွန်လွဲပိုင်းတွင်သူသည်ရစံမျိုးစင်ကြီးဘုံတို့ရောက်သည်သူဧကထဲတွင်ငွေကြေးဆို၍စင့်ပြားတပြားမျှသာလင်ကြံတော်၏ဤတို့ပင်ဖြစ်စေသူသည်ပတ္တာစင်ဤအိမ်နေရာကိုကောင်းစွာမှတ်မိသည်လင်မြန်တွက်လက်သောခြေလမ်းများဖြင့်တလန်းဝင်တလန်းခက်ခြောက်လာခဲ့၏လမ်းတော်လမ်းလာများသည်သူ၏ဝဲရဘေးတစ်ဖက်တစ်ချက်မှဖြတ်တန်းသွားနေကြသည်သူအားပြုသူပြည့်တဲ့ကြည်ကြသည်နှာခေါင်းရှုံလူများကရှုံ၍မဲ့လူများကမဲ့ကာခေါင်းတရံရံလှုပ်ကြသည်ပင်စင်ကတော့လုံးဝသတိမထားမီ။နာကျင်ကြိုက်ခဲနေသည့်ခြေနှစ်ဖက်ကရှောင်းနိုင်စွမ်းရှိသည့်များအပေါ်အပြုကမြန်နိုင်သည့်များမြန်အောင်ရှောက်သွားလျက်ရှိလေသည်။တကားလာခွင့်ပေးသူသည်ဘုန်းကြီးပတ္တာစင်၏တမိအငယ်ဖြစ်၏။သူမသည်သူမ၏ရှေ့၌ရပ်နေသည့်ညက်ပတ်ပရင်နေသောခြေများဖြင့်ဆူဆွဲနေသောပင်စင်အားအလန့်တကြားကြည့်နေသည်။စီမလိန်ခေါင်းမဖြူရပြစ်ထားသည့်မှာကြာပြီဖြစ်၍သပင်များမှာထိုးထိုးထောင်ထောင်နှင့်ဖို့ရဖာရဖြစ်နေကြ၏။ဘောင်းမီရှိမှလည်းဖုံလူလူရှွန့်အလင်းလင်းကလျက်ရှိသည်။ပြီးတော့မဲနှက်ပေါက်ပြဲနေသောရှုဖနှက်များနှင့်ဝေးစားတွင်နာများ။မင်းကလေးသည်ကြောက်လန့်တကြားအော်ဟစ်ကအိမ်ထဲသို့ပြန်ဝင်ပြေးသည်။သူမ၏ဖခင်သည်တကားပေါက်သို့အပြေးလွှားရောက်လာသည်။ဗင်းစင်အားရုပ်တရက်ချက်ချင်းမမှန်မီ။ဗဇက်ဟောင်းတာဖြင့်အာအာကြီးသင်းပြေးကြည့်နေသည်။အချိန်အတန်ကြာကာမှပင်ပင်စင်အားမှတ်မိလာသည်ဖြင့်အပြုံးဖြင့်ကြိုဆိုခြင်းပြုလေသည်။ဒါပင်စင်ပါလား။ဟုဘတ်တာစင်ကရေရွသည်။အခုလိုပြန်တွေ့ရတာတိတ်ကိုဝမ်းသာတကွယ်။လာလာအိမ်ထဲကိုဝင်။သူသည်ပင်စင်အားစားကြည့်ခန်းထဲသို့ခေါ်သွားသည်။ကလထိုင်တစ်လုံးဆွဲယူလာပြီးထိုင်နိုင်သည်။အခုအခါတွင်ပင်စင်၏အဓိကရည်မှန်းချက်တွင်ပြေဝါခဲ့ပြီ။ထိုအခါကျမှပင်ကီလိုမီတာ80ခရီး၏တန်ကိုသူခံစားရသည်။နှစ်ရက်ကြာလာခဲ့ရသည့်ဤခရီးတွင်သူသည်အဖြစ်ဆက်လောက်ပေါင်းမုန်းနဲ့ဒိန်ခဲအနှဲငယ်များကိုသာစားခဲ့ရသည်မဟုတ်ပါလား။တို့တစီလဲသူတို့ကိုလုံးရှိအကြောများကတော့ပျော့သွားကြပြီဖြစ်၏။သာဆူ၍မရနိုင်လောက်အောင်ပင်ပန်းမောဟိုက်လာခဲ့ရသည့်အချိန်ကြောင့်တကိုလုံးပျော့ခွေကအသက်ကိုပင်ဝအောင်မရှုနိုင်။ဒီနာကကိုမိတ်ဆွေတယောက်အိမ်မှာအခန်းပေါ်တစ်ခန်းရှိတဲ့ဘန်ဆန်ဟုပတ်သားဆန်ကပြောသည်။အဲ့ဒီမှာတွားနေတဲ့ရေမိုးချိုပြီးခဏနောင်ပေါ့ခီးကတိတ်ပန်းလာမဟုတ်လား။ဟုတ်ပါတယ်ကျွန်တော်ကိုကျွန်တော်ဒီလောက်ပင်ပန်းနေမှာမသိဘူးဖုန်ကြီးပတ်တာစင်ဒီအုတ်ထုတ်ကိုယူဆောင်ကဘင်းစင်အားခေါ်၍လမ်းမအတိုင်းလျှောက်သွားသည်အိမ်နီးနားချင်းများသည်အထူးစားတစ်ခုကိုမြင်ရသည့်နှင့်တအံ့တော်ဝိုင်းကြည့်နေကြလေသည်ဒီတညတော့မင်းအေယောဝအိပ်ပြီးနားယူဖို့လိုပေလိမ့်မယ်ဟုပတ်တာစင်ကပြောသည်မနေ့ကညရင်တော့အိမ်မှာညစာလာစားပါတို့နှစ်ယောက်မှာပြောစရာစကားတွေအများကြီးရှိပါလိမ့်မယ်ဘင်းစင်သည်သူနေရသည့်အခန်းတွင်ရေဝချိုးပြီးအစာမစားတော့ဘဲအိယာဝင်သည်။သူအိယာပေါ်ရောက်ချိန်တွင်၆နာရီမျှသာရှိပေသည်။နောက်တစ်နေ့မနက်၁၀နာရီထိုးမှပင်အိမ်မောကျနေရမှနိုးလာသည်။ဘိုက်ထဲကစားလိုက်ပုံမှပြောမပြနိုင်လောက်အောင်ဖြစ်၏။သူဟာအခန်းငါးသည့်လူထံမှတင်းနှုံးသားတစ်ချောင်း၊ဘီးတစ်ချောင်းနှင့်အဝတ်အချက် PD breast ကုကိုငှားလိုက်ပြီးသူ့ကိုယ်သူတန်ရှင်းဆင်ရွက်တော့အောင်ပြင်ဆင်မှန်မှန်သည်။ရှုဖနှက်မှတစ်ပါးအလုံးကိုပြုပြင်လို့ရသဖြင့်တော်ပါရည်ရဲ့ဟုပင်အောင်မရ၏။မတာစင်သည်ညစာစားနေကြတွင်ပရက်ဆန်မျိုး၌မကြသေးခင်ကမှဖြစ်ပွားထားခဲ့သောသူရှားသည့်ဖြစ်ရမျိုးအကြောင်းကိုအပြင်းပြေတဘောဖြင့်ပြောပြနေသည်။ဘင်းဆန်ကတော့အစားကိုငမ်းမရစားတော့ရင်နားထောင်သည်။ငမ်းမရှက်ဟုသောဝမ်းပအရေးကိုသာရှေ့တန်းတင်ကတဝတပြဲစားတော့နေခြင်းဖြစ်၏။စားတော့ပြီးတွင်မူလူနှစ်ယောက်သည်ခါကြည့်ခန်းထဲသို့ရောက်သွားကြလေ၏။ဟာခမရအလုပ်တွေအများကြီးလုပ်ထားတာပါလားဟုဗင်ဆန်လာပြောသည်နေရာပေါ်မှာခမရဆွဲထားတဲ့ပကြီးကအစ်စ်တွေအများကြီးချိန်ထားနိုင်ပြီအေးဟုတ်တယ်ဟုပတ်တာဆန်ကပြန်ပြောသည်ငါလည်းပဲတရားဟောရတဲ့အလုပ်ထက်ပကြီးဆွဲရတဲ့အလုပ်ပေါ်မှာစိတ်ရှမ်းတာမှုတွေအများကြီးရှိနေတာကိုတွေ့နေရတယ်ဗင်ဆန်ကပြောသည်ခမရလုပ်ရမယ့်အလုပ်ကိုမလုပ်ဘဲတခြားအလုပ်ပေါ်မှာအချိန်တွေပိုးပြီးကုန်ခံနေတော့ခမရရဲ့စိတ်ထဲမှာဘလို့နေသလဲလက်ပြတန်းရလားဟုမေးသည်ပတ္တာစင်ကရဲသည်မင်းပကြီးစရာရူဘင်နဲ့ပတ်သက်တဲ့ဖြစ်ရပ်ကလေးတခုကြားဘူးသလားခုမေးသည်ရူဘင်ဟာစပိန်နိုင်ငံဆိုင်ရာဟော်လန်တန်အမတ်ကြီးဖြစ်အမှုထမ်းနေတော့နေကင်းဆိုရင်ဘရင်ပန်းဦးရင်နေတဲ့တွားပြီးဗ
ပကြီးဆွဲလေးရှိတယ်။တနေ့မှာတော့စပိန်ဘုရင်ရဲ့နန်းတွင်းအရာထံတစ်ယောက်ကသူ့လောက်ကန်နေတာကိုကြည့်ပြီးတန်တမန်တစ်ယောက်ဟာတခါတလေကြာရင်ပကြီးဆွဲတဲ့အလုံးနဲ့အပြင်းဖြေတတ်ကြတယ်နော်လို့မှတ်ချက်ကြတဲ့။အဲ့ဒီတော့ရူဘင်ကမဟုတ်ပါဘူးဗျာ။ပကြီးဆရာကတခါတလေတန်တမန်ရေးရအလုံးနဲ့အပြင်းဖြေတတ်တာပါလို့ပြန်ပြောတဲ့။ပတ်တာဆန်နဲ့ဗင်ဆန်သည်တယောက်မျက်နှာတယောက်ကြည့်ကရဲမိကြသည်။ဗင်ဆန်ကသူ့အထုပ်ကိုဖြေသည်ကျွန်တော်လည်းပကြီးကားလေးရဲ့နေချင်းဆွဲထားတယ်ဟုပြောသည်အဲ့ဒီထဲကခမောက်ပြဖို့ပကြီးသုံးကားယူလာခဲ့တယ်ဒီသုံးကားကိုကြည့်ပြီးထင်မြင်ချက်ပေးစေချင်လို့ပါပတ်တာစင်ဤမျက်နှာသားတီတီထွားသည်ပကြီးဆွဲလို့တို့ဤလက်ရာကိုဝေဖန်သုံးသပ်ပေးရခြင်းသည်ကျေးဇူးတင်မခံရသောအလုပ်တစ်ခုဖြစ်ကြောင်းကိုသူသိနေသည်မဟုတ်ပါလားသို့တော်လည်းသူသည်ဗင်းစင်ဤပကြီးကားများကိုပကြီးကားချက်တင်သည်သုံးချောင်းထောက်ပေါ်၌တင်လာနောက်တော့အတော်ဝဝေးအထိစုတ်ခွာသွားပြီးစိတ်ဝင်တစားကြည့်နေသည်။ငါရဲ့ပထမဆုံးထင်မြင်ချက်ကတော့ဟုပတ်တာဆင်ကစကားဆာသည်။မင်းဒီပုံတွေကိုဆွဲတဲ့အခါတော့ကမင်းဟာမင်းရေးဆွဲတဲ့လူတွေနဲ့အလွန်နင်းနင်းကပ်ကပ်နေပြီးဆွဲကြတာဖြစ်လိမ့်မယ်။ငါပြောတာဟုတ်သလား။ဟုတ်ပါတယ်။အဲ့ဒါလိုမဆွဲရင်လည်းမဖြစ်ပါဘူး။ကျွန်တော်အများဆုံးဆွဲကြတာကကြောင်မီးတွေတူးအလုံးသမားတွေရဲ့တဲတွေထဲမှာဆွဲကြတာပါ။ဟုတ်ပြီ။ဒါကြောင့်မို့မင်းရဲ့ပုံတွေမှာ passport လို့ခေါ်တဲ့အကွာအဝေးအနေအထားမှာအားနည်းချက်တွေရှိနေတာပေါ့မင်းအနေနဲ့မင်းရေးဆွဲမဲ့အရာဝတ္ထုတွေနဲ့ခက်ကွာကွာခက်လန်းလန်းနေရတဲ့နေရာကရက်ပြီးဆွဲနိုင်ဖို့လိုလိမ့်မယ်အဲ့ဒါလိုလားဆိုရင်သူတို့ကိုပိုးပြီးပြီးပြီးပြင်းပြင်းပြက်ပြက်တတမြင်ရမှာသိကြတယ်အလုံတမသဲရင်တွေထဲမှာအတော်အတန်ကြီးမားတဲ့တဲတွေတော့ရှိတယ်အဲ့ဒါလိုတဲမျိုးတစ်လုံးကိုငားပြီးကျွန်တော်ရဲ့ဗဂျီစတူဒီယိုခန်းအဖြစ်သုံးနိုင်ရင်ကောင်းမလားအကောင်းဆုံးစိတ်ကူးပဲပတာစင်သည်အတန်ကြာမျှငြိမ်စိတ်နေသည်သူသည်ပြောရန်တင်မတင်ချိန်ဆနေဟန်ရှိနောက်တော့သူကိုယ်သူအာတင်၍ပြောသည့်မျက်နှာထားဖြင့်စကားကိုဆက်ပြောသည်မင်းပုံဆွဲပညာကိုတင်ကြားခဲ့ဘူးသလားမင်းရဲ့ပုံဆွဲဆောင်ရွက်ပုံမှာမျက်နှာတွေရေးဆွဲဖို့အတွက်မြင်းညောင်းတွေနဲ့အခွက်ချထားခဲ့ရလားအတိုင်းအထွာတွေကိုရောစနစ်တကျတတ်မှတ်ထားခဲ့ရလားမင်းစင်ဤမျက်နှာသည်ညရဲတော်သည်အဲ့ဒါတွေကိုဘလို့လုပ်ရမယ်ဆိုတာကျွန်တော်အတိတ်ကိုမသိခဲ့တာခုပြန်ပြောသည်ကျွန်တော်ကတင်မှမတင်ခဲ့ဘူးတာပဲကျွန်တော်စိတ်ထဲမှာထင်ထားတာကမစ္စတာပတ်တာဆန်လဲကိုယ်ဆွဲတင်တာမြင်ကောက်ဆွဲလိုက်တာပဲလို့ထင်ထားမိတယ်ဟာအဲ့ဒါလိုမဟုတ်ဘူးဘင်းဆန်ခုပတ်တာဆန်ကပြောသည်မင်းအနေနဲ့အခြေခံပုံစွမ်းနည်းကိုတော့ပထမဆုံးတင်ထားရမယ်နောက်မှမင်းရဲ့ပုံစွမ်းမှုတွေကဖြည်းဖြည်းချင်းလိုက်လာရမှာကဲပါလေဟုတ်တယ်မကြီးမင်းဆွဲထားတဲ့ဒီမိန်းမပုံမှာဘာတွေမှားနေလဲဆိုတာငါပြပေးမယ်ပတာစင်သည်ပေဒံတချောင်းကိုယူ၍ပုံဤဥကောင်းနှင့်ခန္ဓာကိုယ်အားတိုင်းထွာပြသည်ကိုယ်နှင့်ဥကောင်းတို့၏ကြားတွင်မြေမြလောက်အထိအချိုးအစာမပြေမပြည့်ရှိနေသည်ကိုရှင်းပြသည်ထို့နောက်ဥကောင်းအနေထားကိုပြန်လဲရေးဆွဲပြသည်တနာ၏နီးပါးများပုံကိုပြုပြင်လိုက်ရှင်းပြလိုက်လှုပ်ပြီးနောက်တွင်မူနောက်တို့ခြေနှလန်းသုံးလန်းခန့်ဆုပ်၍ရက်ကပုံကိုပြန်၍ကြည့်ရှုစစ်ဆေးသည်ကဲမြင်လားတိတိကျကျကြည့်အခုဆိုရင်တို့ဆွဲထားတဲ့ပုံဟာရေးနီးရေးဟန်အမှန်နဲ့ဆွဲထားတဲ့ပုံတစ်ပုံဖြစ်သွားပြီလို့ငါထင်တယ်။ဗင်းဆန်သည်ပတ်တာဆင်၏အနီးသို့လျှောက်သွားပြီးအတူတူတွဲ၍ရက်ကပုံကိုလှမ်းကြည့်သည်။ပတ်တာဆင်စကားပေါ်တွင်တန်လျာဝင်စရာမရှိချေ။အခုဆွဲထားသည့်မိမပုံမှာအချိုးအစားညီညွတ်ပြပြလျက်ရှိ။သို့တော်လည်းယခုဆွဲထားသည့်မိမ၏ပုံသည်ကြောင်မီးတွေအတွင်းအလုံးသမားတို့၏မယားမဟုတ်တော့ပေ။ကြောင်မီးတွေအဖြုံးပုံပြိမစ်တောင်ကြီးပေါ်၌ကြောင်မီးတွေရှောက်ဝေးကောက်ယူနေသည့်ဗိုရင်းနယ်တို့တူလည်းမဟုတ်တော့ပေ။ပုံထဲမှာမိမသည်တွေ့နေမြင်နေကြအခြားအခြားသောမိမများနဲ့ခြားနားမှုခု၍မရှိတော့ချေ။ဘင်းဆန်သည်စကားတစ်ခုံးမှပြန်မပြောဘဲသုံးချောင်းထောက်ခွန်စီတို့ရှောက်သွားသည်။မိဘကိုငုံကြည့်နေသောမိမ၏ပုံကိုပတ်တာဆင်ပြုပြင်ရေးဆွဲထားသည့်ပုံနှင့်ဆင်၍တင်လာပတ်တာဆင်အနည်းတို့ပြန်သွားပြီးပြန်၍ကြည့်နေသည်။ဟုတ်ပြီ။ခုပတ်တာဆင်ကရေရွသည်မင်းပြောလို့ရတဲ့အဓိပ္ပာယ်ကိုငါနားလည်ပြီ။ငါကမိမရဲ့ပုံကိုအချိုးအစားကြားနာပြည့်ပြည့်အောင်လှုပ်လိုက်တဲ့အတွက်သူ့ရဲ့မူပါဟန်နဲ့တဘာဝကျုပ်ဟာလုံးဝပျောက်ကွယ်သွားတယ်။အဲ့ဒါကိုမင်းဆိုလို့ရှင်တာမဟုတ်လား။နှစ်ယောက်သာစကားတစ်ခုံးမှမပြောကြတော့ပဲပုံကိုသာအချိန်အတော်ကြာညကြည့်နေကြသည်။မိဖို့ကိုငုံကြည့်နေတဲ့မိမရဲ့ပုံဟာမဆိုးဘူးပဲဆန့်ဟုပြောသည်။တကယ်တကယ်ကျတော့ဒီပုံဟာမဆိုးဘူးကွ။ဆွဲထားပုံကတော့ကြောက်စရာကောင်းလောင်ကိုလွဲနေတာအမှန်ပဲအထူးသဖြင့်သူ့မျက်နှာဟာအတော့ကိုမှားနေတာပဲအမှန်တမ်းပြောရရင်သူ့မှာမျက်နှာတစ်ခုလုံး
လုံးဝမရှိသလိုကိုဖြစ်နေတာဒါပေမဲ့ဒီပုံမှာတစ်ခုခုကတော့ရှိနေတယ်ငါလက်တွေနဲ့တောင်မှဆွဲလို့မရနိုင်တဲ့အရာတစ်ခုကိုမင်းဖမ်းမိထားတာတွေ့နေရတယ်အဲ့ဒီကဘာလဲပင်စင်မင်းသိသလားကျွန်တော်တော့မသိတာအမှန်ပဲကျွန်တော်ဒီပုံကိုဆွဲတော့ကတော့မျက်စိထဲမှာမြင်ရတဲ့အတိုင်းဆွဲထားတာပါဤဒီချိန်တွင်မူပတာစင်ဒီသုံးချောင်းတောက်စီတို့နှင်းမြန်စွာလျှောက်သွားသည်သူပြုပြင်ရေးဆွဲထားဒီပုံကိုဆွဲယူကဒုံးထွေးချိန်မွားပြီးအမိုက်ချင်းတဲ့သူပြစ်ဆဲလိုက်သည်မင်းစိတ်ထဲမှာအနှောက်အယှက်ဖြစ်ပါနဲ့အမှန်တော့မင်းပုံကိုငါကဖြက်စီးပြစ်တာပဲခုပြောကဒုတိယမိမပုံကိုသုံးချောင်းထောက်ပေါ်တွင်ကြကြနနပြန်တင်သည်ထို့နောက်ဘင်းဆန်းနှင့်အတူဇပွဲ၌ဝန်ထိုင်သည်ပတာစင်ဒီစကားပြောရန်အားထုတ်သည်သို့တော်လည်းဘာစကားမှပြပြတတထွက်မလားနောက်ဆုံးတွင်မူသူသည်သူ့ကိုယ်သူထိုင်ချုပ်ကစကားကိုတလုံးချင်းပြောသည်ဒီအချက်ကိုငါဝန်ခံရမှာမုန်းတယ်ဘင်းစင်ဒါပေမဲ့ဝန်ခံရတော့မှာပဲငါဟာအဲ့ဒီမိမရဲ့ပုံကိုတိတ်သဘောကျနေပြီပထမစကြည့်တုန်းကတော့ဒီမိမပုံဟာကြောက်စရာကောင်းနေတယ်ဒါပေမဲ့သူ့နဲ့ဆက်ဆက်နေတဲ့အရာတခုကငါ့ကိုလွှမ်းမိုးလာတယ်ဒီအချက်ဝန်ခံရမှာကိုဘာကြောင့်မုန်းရတာလဲခင်ဗျာခုဘင်းစင်လာမေးသည်ဘာကြောင့်လဲဆိုတော့ငါဒီပုံကိုတဘောမကျတင်ဘူးအမှန်တမ်းဝန်ခံရရင်မကြိုက်တင်ဘူးပုံတပုံလုံးမှာရေးဆွဲထားပုံတွေလွဲနေတယ်ကြောက်ခမန်းလိလိကိုလွဲနေတာပကြီးပညာတင်ကြောင်းရဲ့အခြေခံပကြီးတင်နှန်းခန်းထဲမှာဒါဒီပုံကိုတွားပြရင်မင်းကိုတစားစီဖြစ်တော့အောင်ဆွဲဆုပ်ပြေးလို့ခိုင်းမှာပဲပြီးရင်အစအဆုံးပြန်ဆွဲရမယ်လို့ပြောမှတေချာတယ်ဒါပေမဲ့ခန့်နေတာကမင်းရဲ့ပုံထဲမှာရှိနေတဲ့အရာတစ်ခုကငါ့ကိုဖမ်းဆွဲထားတာခံနေရတယ်ဒီပုံထဲကမင်းမဟာငါစိတ်ကိုဖန်ဆားထားသလိုဖြစ်နေတယ်။ငါဒီမိမကိုအရင်တုန်းကတဏှာရမှာမြင်မှုခဲ့တယ်လို့ငါစိတ်ထဲမှာအခိုင်အမာယုံကြည်သလိုဖြစ်နေရတယ်။ခမည်းအနေနဲ့ဘိုးရင်းနေငယ်ကိုရောက်တုန်းကမြင်မှုချင်းမြင်မှုခဲ့မှာပေါ့။ခုဘင်းစင်ကသူ့စိတ်ထဲနဲ့ထင်လာတဲ့အတိုင်းရိုးရိုးသားသားပင်ပြန်ပြောသည်။ပတာစင်ကဘင်းစင်ရဲ့မျက်နှာကိုဖြတ်ကနေလှမ်းကြည့်ကတမင်တက်တက်လူလိမ္မာလှုပ်၍သူ့အားဖြည့်ချင်းမော်ချင်းများလားဟုအကဲခတ်သည်။ထို့နောက်ရိုးရိုးစင်စင်ပြောမှန်းသိသွားတဲ့အခါသူ့ရင်ထဲ၌ရှိနေသည်များကိုဖွင့်ဟသည်မင်းပြောတာမှန်လိမ့်မယ်လို့ငါထင်တာပဲဒီမင်းမမမျက်နာမပါဘူးလို့ဆိုရမှာပဲသူ့မျက်နာကလူတူတဲကပိုင်ဆိုင်နေတဲ့မျက်နာမဟုတ်ဘူးပဲစင်ဘိုးရင်းနေနေမြေတဲကအလုတ်တမားအလုံးရဲ့မယားတွေရဲ့မျက်နာအလုံးကိုစူးစီးပေါင်းဆက်ထားသလိုဖြစ်နေတယ်အမှန်တော့မင်းဟာအလုတ်တမားတယောက်ရဲ့မယားပိုင်ဆိုင်ထားတဲ့အသက်ကိုမင်းဖမ်းမိထားတာပဲအဲ့ဒီအချက်တစ်ချက်ကစနစ်မှန်နီးမှန်နဲ့ဆွဲထားတဲ့ဗကြီးရေးဆွဲနည်းပညာထက်အစပေါင်းထောင်ပေါင်းများစွာရေးကြီးတဲ့အချက်တစ်ချက်ပဲပင်စင်။ငါမင်းဆွဲထားတဲ့မိမပုံကိုကြိုက်တယ်။သူဟာငါ့ကိုပုံနှင်းရနေပြီးသစုံတရားပြောနေတယ်။ပင်စင်ဒီတကူလုံးတုံနေသည်။ပြောလို့ဒီစကားကိုလည်းသူမပြောဝမ်း။ဘတ်တာစင်ဒီအတွေ့အကြုံရင့်ကျက်တော့ဗကြီးစရာတယောက်ဖြစ်၏။သူဗကြီးဆက်ဆွဲတင်မှသလားဟုတော့မိကွန်းကိုမေးရလင်ကောင်းလင်မလား။သို့မဟုတ်အခုသူပြောလိုက်တော့စကားဒီသူ့မိကွန်းအတွက်ပြေဆုံးလုံလောက်တော့ဖြေဟုယူလိုက်လင်ကောမင်းဒီပုံကိုပေးခဲ့နိုင်မလားပင်စင်ဒီမိမပုံကိုငါအခန်းနေရာမှာဆွဲထားခြင်း ਨੇ သူနဲ့ငါဟာအင်မတန်ခင်မင်ရင်းနှီးတဲ့မိတ်ဆွေတွေဖြစ်နိုင်တယ်လို့ငါထင်လို့ပါနားဆင်ကြတဲ့များအားလုံးကျေးဇူးများအစ်တမားခင်ဗျာနောက်ပိုင်းမျိုးလဲဆက်လက်နားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ခေါင်ဟစ်ပါ